ချင်းသွားဖို့လည်းအချိန်ရမပေးနိုင်ပြန်ဘူးလမောင်းလေးတွေကိုလည်းခုလိုမျိုးလေးချစ်လက်ချင်တဲ့ဆိုသူတွေအတွက်အိမ်မှာပဲလွယ်ကူစွာကစားလို့ရမယ်လမောင်းလေးချင်းငယ်အချို့ကိုဒီနေ့ဝင်မြပေးလိုက်ပါတယ်အားလုံးပဲအဆုံးထိလိုက်ပါချစ်ရှုပေးကြပါဦး Personal Trainer Michael KH ဝိတ်ချဖို့အတွက်လားအစီချဖို့အတွက်လားကြွက်သားထွက်ဖို့အတွက်လားဝိတ်တက်ဖို့အတွက်လား Six pack ပေါ်ကျင်လာလားတဦးချင်းတည်တံ့ PT အဖွဲ့လိုက် Group PTနေရမရွေးအချိန်မရွေးကစားနိုင်သည့် online PT သင်တန်းအပြင် training and diet program များဖြင့်လည်းလအနေငယ်အတွင်းကျန်းမာစွာဖြင့် body transformation ဖြစ်ဖို့အာမခံဖြင့် train ပေးနေပါတယ်လမောင်းရှိကြော်သားတွေကိုထိရောက်စေတဲ့လေ့ကျင့်ခန်းတွေဖြစ်ပါတယ်ဒီလေ့ကျင့်ခန်းလေးကိုကစားတဲ့အခါမှာမာယုံတဲ့အချက်တွေရှိပါတယ်လုံးဝမလုပ်သင့်တဲ့အချက်တွေပါခုလိုမျိုးအမြန်သွားခြင်းနေအရှိနောက်လွှဲရန်ခြင်းနေခန္ဓာကိုယ်ခါးတွေပါခြင်းနေခုလိုမျိုးတွေဘယ်တော့မှလုံးဝမလုပ်မိပါစေနဲ့ဒီစင်တကြအမှန်ကန်တိကျသာကစားမယ်ဆိုရင်ခါကောမယ်ရင်ကောမယ်လက်မောင်းနှစ်ဖက်ကအရှိကိုအနှဲငယ်ထုတ်မယ်ပြီးရင်ဖြည်းဖြည်းချင်းမာဆေကိုညှစ်မယ်ဖြည်းဖြည်းချင်းပြန်ချမယ်အပေါ်တိုက်ရင်အသက်ရှူမယ်အောက်ချရင်လေမုတ်ထုတ်မယ်ခုလိုမျိုးလေးဒီစနစ်တကြအမှန်ကန်တိကျစွာကစားပေးလို့ရပါတယ်ဒုတိယတစ်မျိုးကတော့လက်မောင်းဘေးသားတွေကိုဖျောက်စေတဲ့လေ့ကျင့်ခန်းဖြစ်ပါတယ်ဒီလေ့ကျင့်ခန်းမှာလည်းမှားတဲ့မှားရတဲ့အချက်တွေရှိပါတယ်အဲ့ဒါခါးတွေရမ်းပါတာအရှိနောက်ခုလိုမျိုးအမြန်သွားတာလေလုံးဝမလုပ်မိပါစေနဲ့အမှန်ကန်တိကျသာကစားမယ်ဆိုရင်ခါကောမယ်ရှင်ကောမယ်လမောင်းလေးကနေနေငယ်ရှေ့ထုတ်မယ်ဖြည်းဖြည်းချင်းညှစ်တင်မယ်အောက်ကိုဖြည်းဖြည်းချင်းပြန်ချမယ်အပေါ်တိုက်အသက်ရှူမယ်အောက်ရောက်ရင်လေမုတ်ထုတ်မယ်ခုလိုမျိုးနစ်စနစ်တကျအမှန်ကန်တိကျသာဖြင့်ကြွက်သားညှစ်အားထင်းရနဲ့ကစားပေးပါခေနောက်ထပ်တစ်မျိုးကတော့လမောင်းအတွင်းသားတွေကိုထိရောက်စေတဲ့လေ့ကျင့်ခန်းလေးဖြစ်ပါတယ်ဒီလေ့ကျင့်ခန်းမှာလည်းမှားယုံတဲ့အချက်တွေရှိပါတယ်ဖြစ်တယ်လို့အမြန်နေခုလိုမျိုးတွေသွားတာတွေခါးတွေပါတာတွေလုံးဝမလုပ်ပါနဲ့ခါကောမယ်ရှင်ကောမယ်ပြန်ဖြည်းဖြည်းချင်းပဲလမောင်းလေးကိုဘေးလေးကားပြီးခုလိုလေးညှက်တင်မယ်ဘယ်ပြီးရင်ညာခုလိုမျိုးလေးဘေးလေးကားပြီးညှက်တင်မယ်အပေါ်တိုင်းအသက်ရှူမယ်ဟောက်ရောက်ရင်လေမုတ်ထုတ်မယ်ခုလိုလေးသွားပြီးပါနောက်ထပ်တစ်မျိုးကတော့အပြင်သားတွေကိုထိရောက်စေတဲ့လေ့ကျင့်ခန်းလေးဖြစ်ပါတယ်ခုလိုမျိုးလေးသွားပြီးပါမားတဲ့မားတဲ့အချက်တွေရှိပါတယ်ပြန်သွားတာတွေခုလိုမျိုးတွေခါးတွေပါတာတွေအရှိန်အောင်လွှဲရမ်းတာတွေဘယ်တော့မှမလုံမိပါစေနဲ့မကန်ဒီရသာကစားမယ်ခါကောင်းမယ်ရှင်ကောင်းမယ်လမောင်းရှိထုံးမယ်ဖြည်းဖြည်းချင်းညှစ်မယ်အပေါ်တိုင်းအသက်ရှူမယ်ညှစ်မယ်အောက်ရောက်မှလေမုတ်ထုံးအပေါ်တိုင်းအသက်ရှူညှစ်အောက်ရောက်မှလေမုတ်ထုံးခုလိုပုံစံလေးတိုင်းစနစ်တကျလေးဆော့ကစားပေးကြပါအားလုံးပဲအစဉ်ပေးကြပါစေ